ပွားမခံနေတဲ့အန်ရီရှိတယ်လို့ဟာမြ။နောက်နေ့စနေနေ့ဘဝလာမှာတော့တိတော့အသုံးပြုသူတယောက်ကယူကေနိုင်ငံမှာဖားစစ်တပ်တီစောင့်နေကြောင်းတင်ဆက်ခဲ့ပါတယ်။သူရဲ့နောက်ဘက်ခြံဝင်းထဲမှာဖားဦးရဲ့အများကြီးတွေ့ခဲ့တာဖြစ်ပါတယ်။ဗီဒီယိုထဲမှာပေါ်ပြကြရဖားဦးပေါင်းတိတိတမ လေးတန်းကျော်လောက်ရှိနေပါတယ်။ ဒီလောက်ချင်းစရာကောင်းတဲ့ကောင်းကြီးရည်နေတဲ့တော်ပါဘွားမှုကတန်းရာချင်းရဲ့ပြူတွေလိုက်တရားရှိသွားခဲ့ပါတယ်။ဖားစစ်တပ်ရဲ့ခေါင်းဆောင်ကပေါ်ပူလာဖြစ်ဖို့အတွက်ညောင်များလာစွာသောတိရိစ္ဆာန်တွေကိုတော်ရိုင်းတပါပါတယ်လို့လုပ်ပေးလိုက်ပါတယ်။ဒါမဲ့ဒါကပဝန်းကျင်ကိုပျက်စီးစေတာပဲအဖြစ်တင်မှာဖြစ်ပါတယ်။တဘာဝတရားကြီးမှာမျိုးစိတ်တစ်ခုနဲ့တစ်ခုမျှတဆွာတည်ရှိနိုင်မှုအတွက
ကမူလရှိပြီးသားမျိုးစိတ်တွေကိုပြစီစေမှာဖြစ်ပါတယ်။ဖားရီနေရာပြောင်းရှင်းမှုကြောင့်ငကိုရှိပြီးသားဖားဥမျိုးစိတ်တွေပျောက်ကွယ်မျိုးတုံးကုန်ရပါတယ်။ဒါပြင်ဖားရီများကြီးလွတ်လိုက်တာကဥပဒေနဲ့လည်းအရေးယူလို့ရတာဖြစ်ပါတယ်။ပြစ်မှုတွေကလည်းနိုင်ငံလိုက်ကွာခြားပါတယ်။ဖားကောင်ရင်တိုးလာခြင်းကတဘာဝတရားကြီးကိုပြစီစေုံနဲ့မကဘဲနဲ့လူကိုလည်းထိခိုက်စေပါတယ်။ဖာစစ်တပ်ကလင်းလင်းမြန်မြန်ကိုတဖက်အိမ်တွေထိပြန့်နှံ့သွားခဲ့ပါပြီ။ခုနကဖာစစ်တပ်ခေါင်းဆောင်ရဲ့ဘေးအိမ်ကဆိုရင်အိမ်တောင်ပြောင်းသွားခဲ့ရပါပြီ။ဖာတွေကအိမ်နီးချင်းတွေအတွက်မကောင်းရုံနဲ့မကဘဲနဲ့ဖာကောင်ရင်များပြီးတော့တည်ဆုံကြရလဲဖြစ်နိုင်ပါပြီ။ဒီကကအစာရေစာမလုံလောက်ကြလို့ဖြစ်ပါပြီ။တဘာဝတရားကြီးမှာပေါက်ပွားတဲ့အကောင်ရည်တွေကစိတ်တပိုင်းပဲရှင်သန်နိုင်ကြပါပြီ။အစာရေစာမလုံလောက်ရုံနဲ့မကသေးပါဘူး။အကောင်ရည်ထူထပ်ခြင်းကယောဂပြန်ပွားဖို့လဲလွယ်ကူပါတယ်။ဒါကြောင့်ပဲကယောဂါတွေဖြစ်တတ်ပါပြီ။ဒီမှာပြဿနာတစ်ခုကတကူကူဆိုးတာဖြစ်ပြီဆိုရင်တော့နောက်တစ်ခုကလည်းမိကိုကျက်လျှောက်လိုက်နေတတ်ပါပြီ။ဖားစစ်တပ်ကြီးရုတ်တရက်ပေါ်လာရင်အဲ့ဒီနေရာရဲ့အင်းဆက်အရေးအတွက်ကအစားခံလိုက်ရပြီးတော့ရောကြသွားပါလေ။ဒါကဖားရီအတွက်ဘာကောင်းချိုးမှမရှိပါဘူး။အင်းဆက်တွေနေသွားခြင်းကဝင်းမုံကူပေးတဲ့တရဝါအရေးအတွက်ကိုနေသွားစီပါလေ။ဒါဆိုရင်အပင်တွေကိုပါလိုက်ပြီးတော့ထိခိုက်စီပါလေ။နောက်ချက်ကဖားကိုစားတဲ့မြေခွေးဖြူကောင်နဲ့အကြားတွင်းအောင်တရဝါတွေအတွက်လည်းအပြောင်းလဲဖြစ်စီပါလေ။တကယ်လို့ပုံရင်းချင်းမှာဖားရီပေါ်နေရဆိုရင်တော့မြေခွေးကောင်ကြီးကလည်းအညီတွိုင်းမှာတိုးလာတော့မှာပါ။မြေခွေးတွေသားပေါက်ကုန်ရင်ပုံရင်းချင်းကတခြားတရဝါတွေအပင်တွေနဲ့ပိုးမွှားတွေထိပါအပြောင်းလဲဖြစ်ကုန်ကြပါလေ။မြေခွေးကောင်ပေါက်လေးတွေကလည်းတဘာဝတရားကြီးရဲ့ထိန်းချုပ်မှုကြောင့်များသောအားဖြင့်တည်ဆုံကုန်ကြပါသည်။ဖားတွေကသူတို့ပေါက်ပွားရရေကန်စီကိုပြန်တဲ့အလေးထားရှိပါသည်။ဒါကြောင့်ဖားပြဒနာကိုထပ်ပြီးတော့ဖြည့်ရှင်းရအောင်မယ်ပုံပါပြီ။ချိုးကတော့ဖားစစ်တက်ဆိုတာ like နဲ့ view ရဖို့ဖန်တီးထားတဲ့ဗီဒီယိုအတူကြီးလို့ယူဆနေကြပါသည်။ဗီဒီယိုဖန်တီးသူရဲ့ဒီနေရာကိုလည်းမသိတာကြောင့်သူကတစ်တော့အသုံးပြုသူတွေကို6လမ်းမို့လုံနေရလို့ပဲသုံးသပ်နေကြပါသည်။အမေရိကန်သားတစ်ယောက်ကလည်းနယူးယောက်မြို့မှာ Central Park မှာပိုးကောင်မှာအကောင်ကြီး2သိန်းခွဲကိုလွတ်ခဲ့တာဖြစ်ပါသည်။ဒါပဲလဲချက်ချင်းတရားစွဲဆိုခံခဲ့ရတာကြောင့်ဒံငွေမဆောင်ရင်တည်းကကိုလံပြားနိုင်ငံကိုထွက်ပြေးသွားခဲ့တာပါ။ပိုးကောင်မာတွေလွတ်ဖို့ဆိုတာကငကိုကလေးကမစင်စားသင့်တဲ့ကိစ္စဖြစ်ပါလေ။ပိုးကောင်မာအကောင့်တသိန်းကိုမှ85ဒေါ်လာပဲကျတာဖြစ်ပါလေ။သူရဲ့ဗီဒီယိုကလိုက်ပေါင်း 83.6 သိန်းထိရောက်ရှိပြီးတော့ view 1.5,000 comment 634ခုရှိခဲ့ပါလေ။အတော်များများကသဘောမကျပဲနဲ့တရားစွဲခံရမယ်လို့သူ့ကိုသတိပေးခဲ့ကြတာပါ။တကယ်လဲဒေါ်လာ3သိန်းခွဲဒံငွေချမှတ်ခံရပြီးတော့ကိုလံပြားကိုထွက်ပြေးခဲ့ရပါလေ။ဒီလိုကတော့ကိုလံပြားမှာပါဖားနဲ့နောက်ထပ်ကြိုးစားခဲ့တာကြောင့်နေအိမ်မှာဖမ်းဆီးခံလိုက်ရပါလေ။ပိုးကောင်မာတွေကိုအများကြီးလွတ်လိုက်တာကသူရဲ့မျိုးပွားနှုန်းကြောင့်မကောင်းတဲ့ကိစ္စဖြစ်နေရပါလိမ့်။အမေရိကန်နိုင်ငံတောင်ပိုင်းမှာပိုးကောင်မာတွေကျူးကျော်တာခံခဲ့ရမှာပါလိမ့်။ပိုးကောင်မာကများသောအားဖြင့်တော့ပိုးကောင်လေးတွေကိုစားပစ်လို့ဥယျာဉ်မှုတွေအတွက်အသုံးဝင်ပါလိမ့်။ဒါမှမဟုတ်အသိချင်းတွေရဲ့အကောင်တွေကပတ်ဝန်းကျင်တစ်ခုထဲမှာနေကြရင်တော့အစာမလုံလောက်မှုတွေဖြစ်ပြီးတော့တည်ဆုံကုန်ပါလိမ့်။ဒါကလေးမှာတော့ပိုးကောင်မာကပြားရည်နဲ့တခြားသားကောင်တွေကိုပါစားတောက်ပစ်ကြပါလိမ့်။ဂျိုင်းကောင်တွေကလည်းတဘာဝတရားကိုဖျက်ဆီးနေကြသူတွေပါ။ဂျိုင်းကောင်တွေကအေးအေးဆေးဆေးရှိနေကြတဲ့အချိန်ဆိုရင်တော့ကိုယ့်အလုပ်ကိုလုပ်နေကြပြီးပောက်ပွဲတဲ့အချိန်မှာဆိုရင်တော့မိစားကောင်တွေဖြစ်သွားကြပါလိမ့်။ဒီမိစားတွေကတကောင်နဲ့တကောင်စုဝေးနေပြီးတော့တန်းထဲချီတဲ့အုပ်စုကြီးဖြစ်လာပါလိမ့်။အဲဒီနောက်ပဝင်းချင်းကိုဖျက်ဆီးကြပါလို့ရီ။ကျိုင်းကောင်တွေကအယောင်လဲပြောင်းနေပါလိမ့်။ကျိုင်းကောင်ကအုပ်လိုက်ဆိုရင်အဖျက်မိစားဖြစ်ပြီးတော့တကောင်နဲ့တကောင်ခြေတော်ချင်းဥမင်တန်ချင်းထိလိုက်ုံနဲ့အချင်းချင်းနားလေတဲ့အုပ်စုလိုက်ကြီးဖြစ်လာခဲ့ပါလို့ရီ။နောက်ဆုံးရလက်ကတော့ပျက်စီးခြင်းပါပဲ။ဝေလန်ကောင်ဖျားဒေသတွေကကျိုင်းကောင်အန်ရဲ့မကြာခဏရင်ဆိုင်ရလိမ့်ရှိပါလိမ့်။မြေသားပုံပြပြားရဲ့ထုတ်ပြန်ချက်အရ1988မှာနောက်အာဖရိကကကျိုင်းကောင်တအုပ်ကကာရေဘီယံကိုရောက်ရှိလာပြီးမိုင်ပေါင်း3,100ထဲမှဇေယျကြနေခဲ့ကြပါလိမ့်။ကျိုင်းကောင်တွေကကောက်ပဲသီးနှံအားလုံးကိုဖျက်ဆီးပစ်ခဲ့ရပါ။2003ကနေ2005ခုနှစ်တွင်ကျိုင်းကောင်ကြောင့်နိုင်ငံပေါင်း22နိုင်ငံရဲ့ကောက်ပဲသီးနှံ800ခန့်ကိုထိခိုက်ပျက်စီးခဲ့ရပါလိမ့်။အင်းဆက်အုပ်လိုက်ကြီးကမျိုးကြီးတစ်မျိုးစာလောက်ရှိတာမလို့ပလေယောဂါကက်ဆိုးကြီးလိုကိုဖြစ်နေတာပါ။ကျိုင်းကောင်တွေကနေရာပါကြောင့်ရွှေ့ကြလဲဆိုရင်တော့ဘိုးများတဲ့အခါအကောင်ပေါင်းနှုန်းကလည်းမြင့်တက်လာပါလိမ့်။အစာရေစာရှားပါးရုံးကိုကာကွယ်ဖို့အတွက်ကျိုင်းကောင်တွေကဘိုးနေရာကနေစားစရာတွေကိုလိုက်လံရှာဖွေကြပါလိမ့်။တဏျာရဲမှာအင်းဆက်တွေအများကြီးစုဝင်နေတာကမကောင်းပါဘူး။တကယ်လို့နှံကောင်တအုပ်ဆိုရင်တော့ပြဿနာကအများလုံးနေပြီဖြစ်ပါလိမ့်။2023မေလနောက်ပိုင်းကနေဇွန်လအစောပိုင်းထိထောင်တောင်းချီနေတဲ့နှံကောင်တွေကနီဗာဒါမှာအုပ်လိုက်ကြီးပေါက်ပွားလာခဲ့ပြီးတော့လူနေလူလူ2000ကိုဒုက္ခပေးခဲ့ပါလိမ့်။နှံကောင်တွေကနေရာတိုင်းမှာအသေးကောင်အရှင်နေရှိနေကြပြီးတော့အနံ့ကလည်းမိလောင်ညော်နှန်းနေဖြစ်နေကြတဲ့အတွက်မြို့နယ်လူလူက2000ရှိတဲ့တောင်တတ်ထားရပါလိမ့်။
နိုင်ငံတွေကဒေတာပေါက်ပင်တွေနဲ့ကောက်ပဲတိနှံတွေကိုစားတောက်ပြပြီးတော့ဒေတာကန်လုံနဲ့လိမ့်ဆန်တွေရဲ့အစာရည်မြစ်ကိုယောနေစီတာဖြစ်ပါတယ်။ဒါပြင်နိုင်ငံကျူးကျော်မှုကြောင့်ရေလူလဲညဉ့်ညံ့ရပြီးတော့မြေကြီးရဲ့အာဟာရဓာတ်တွေကလည်းပျက်စီးကုန်ပါတယ်။ခြုံပြောရရင်တော့တဘာဝပတ်ဝန်းကျင်ကိုပျက်စီးစေရပါပြီ။ဒီပြဿနာကလည်းအနည်းဆုံး10နှစ်လောက်ထိကြာအောင်ဖြေရှင်းရတော့မှာပါ။ဒေဘာပညာရှင်တွေကတဘာဝကြီးထဲမှာတရားလုံပေါက်ဖွားနေကြတဲ့လိမ့်ဆန်တွေအကြောင်းကိုလေ့လာနေကြပါတယ်။ဒီလိုဖြစ်ရခြင်းတွေကအကြောင်းအမျိုးမျိုးရှိနေပါတယ်။ဒီကလေးမှာတော့မိုးများလို့ဖြစ်ပြီးတော့ဒီကလေးကတော့လူသားတွေကြောင့်ဖြစ်ရပါတယ်။ဒီကနေ့ကေယားစနစ်ပျက်စီးမှုတွေအထိပါဥတည်နေခဲ့ပါတယ်။နောက်ထပ်ပျက်စီးနေတဲ့တဘာဝတစ်မျိုးကတော့ချင်းတင်ငါဖြစ်ပါတယ်။ချင်းတင်ငါကလှပတဲ့ပူပိုင်းဒေသငါဆိုပေမဲ့တနေ့ကအကောင်ကြီးနှစ်တန်းလောက်ဒီကိုပေါက်နေကြပါတယ်။ချင်းတင်ငါတွေကအတ္လန္တစ်နဲ့ကာရေဘီယံတို့မှာပေါက်ပွားကြပြီးတော့ကျူးကျော်တဲ့မျိုးစိတ်တွေဖြစ်ပါတယ်။ချင်းတင်ငါအမားတစ်ကောင်က၄ရက်ချင်းဥ1000ခွဲဥပြီးတော့တနေ့ကိုဥ2တန်းလောက်ကိုဥပါတယ်။ငါးဥမှာဓာတုပစ္စည်းတစ်မျိုးပါဝင်တဲ့အတွက်သားရဲတွေကလာမစားကြတော့ပါဘူး။ဒီတော့ချင်းတင်ငါတွေကပေါက်ချင်တိုင်းပေါက်လာကြပါတယ်။အတ္လန္တစ်ကိုချင်းတင်ငါတွေရောက်ကစားကဆိုရင်တော့3ငောင်နဲ့အရင်စားရောက်တာပါ။ဒီကနေ့အရင်ကတကောင်မှမရှိတဲ့နေရာမှာအခုဆိုရင်တော့တန်းချီနေတဲ့ငါးအုပ်ကြီးရေပြင်မှာကြီးစိုးလို့နေပါပြီ။ဒေသခံရေတရွာတွေအတွက်လည်းအန္တရာယ်ဖြစ်စီပါတယ်။သူရဲ့အစာအိမ်ကအစာပေါင်း30တိချဲလို့ရနိုင်တဲ့အတွက်တကယ်ကိုချိန်ချောင်းမှုဖြစ်လာနေပါတယ်။ဘရာဇီးကန်ကြီးမှာဆိုရင်တော့ချင်းတင်ငါးကြောင့်စိုးရတဲ့ကေယားစနစ်ပျက်စီးမှုတွေနဲ့ရင်ဆိုင်နေရပါတယ်။ချင်းတင်ငါးတွေကဒေသခံ၅မျိုးစိတ်တွေနဲ့တနာကြောက်တန်းတွေကိုပျက်စီးနေစေပြီးအစာခွင်းဆက်ကိုပါဖျက်ဆီးနေတာကြောင့်အစိုးရအဆုံးကျူးကျော်မျိုးစိတ်ဖြစ်နေရပါတယ်။နောက်ဆုံးတစ်ကောင်ကတော့ကနေဒါငန်းတွေဖြစ်ပါတယ်။ကနေဒါငန်းတွေကဘဲအုပ်စုဝင်လှပတဲ့တရားဝါဖြစ်ကြပြီးတော့1960မှာမဲလိုက်မှုကြောင့်မျိုးတုံးမဲ့အန္တရာယ်နဲ့ရင်ဆိုင်ခဲ့ရပါတယ်။ဒီကနေ့ဥပဒေထုတ်ပြီးတော့ကာကွယ်လိုက်တဲ့အခါကနေဒါငန်းတွေအကောင်ကြီးတွန်းလာခဲ့ပါတယ်။ဒူလာဘုံကတရားလုံးအများပြားလာပြီးတော့အခုဆိုရင်အမေရိကန်မှာကနေဒါငန်းအကောင်ကြီး၄တန်းတိရှိနေပါတယ်။နောက်ထပ်လည်းဒူလာအောင်မှာဖြစ်ပြီးတော့ဒီပမာဏကတဘာဝပုံဝင်ခြင်းပေါ်တည်ရမှုရှိနေစေပါတယ်။ငန်းတွေကြောင့်လေယာဆိုင်ပြိုးရေးကိုထိခိုက်စေလို့ရေရဲ့ quality ကလည်းကျဆင်းရပါတယ်။ငါးမျိုးတမှုအန္တရာယ်လည်းရှိလာနေပြီးတော့အပင်တွေနည်းလာစေပါတယ်။ဒီကမှာတော့အင်းဆက်နဲ့တခြားငှက်မျိုးတွေကနည်းပါလာကြပါတယ်။အထူးသဖြင့်တော့စားလေးအကောင်ကြီးတိတိတတ်တာရော့သွားခဲ့ရပါတယ်။အရွေးရောက်ငန်းတစ်ကောင်ကတနေ့ကိုမြက်၄ပေါင်လောက်စားရတဲ့အတွက်ငန်းတစ်ကောင်ချင်းစီကတနေ့ကိုအငွေကြေး1450ပေါင်ထုတ်နေပါတယ်။ကနေဒါငန်းကောင်ကတက်တန်း24နှစ်ရှိတဲ့အတွက်သူတို့အကြောင်းပတ်ဝန်းကျင်ပြည့်စုံမှုကိုထိန်းသိမ်းဖို့ခက်ခဲလျက်ရှိပါတယ်။